ခိုးတစ်ခါကချမ်းသာတဲ့မြေပိုင်ရှင်သားနဲ့ဆင်းရဲတဲ့လယ်သမားသားတို့ဟာကျောင်းနေပတ်တငယ်ချင်းတွေပေါ့သူတို့နှစ်ယောက်ဟာကျောင်းသွားအတူကျောင်းပြန်အတူပါပဲဘယ်တော့မှခွဲမသွားကြပါဘူးဘယ်တော့မှခွဲမပြန်ကြပါဘူးသိချစ်ကြတဲ့တငယ်ချင်းနှစ်ယောက်ပါဘလောက်ပဲချစ်ကျောင်းထွက်ကြတော့မတွဲနိုင်ကြတော့ဘူးလေလမ်းခွဲရပြီပေါ့ဝမ်းရေးအတွက်လမ်းရွေးကြရပြီပေါ့ဒီအခါမှာမြေပိုင်ရှင်သားကမြေပိုင်ရှင်ဖြစ်သွားပြီလယ်သမားသားကတော့လယ်သမားပဲဖြစ်သွားတာပါပဲလယ်သမားဖြစ်သွားသူကမကြခင်မှာအိမ်အောင်ပြုတ်လိုက်တယ်ဒီနေ့တော့သူကသူ့သမီးကိုသူ့မှာသိချရတဲ့ကျောင်းနေဘက်တငယ်ချင်းတယောက်ရှိတယ်အခုတော့သူကမြေပိုင်ရှင်လေးဖြစ်နေပြီအေးသူ့ကိုငါတို့ရဲ့အဆောင်အရာမုံမှန်မဲ့တဲ့တဲရင်လေးကိုခေါ်ပြီးကျွေးချင်လိုက်တာလို့ပြောပြလိုက်တယ်အိုးကျို့လိုစင်းရဲသားတွေကဘယ်လိုလုပ်မြေပိုင်ရှင်တွေချမ်းသာတဲ့လူမျိုးကိုထမင်းကျွေးနိုင်မှာတော့သူတို့လိုတထေးကိုထမင်းဖိတ်ကျွေးရင်ကျို့ရှိတာလေးနဲ့ဘယ်လောက်ပါမလဲတော့ဟုတ်ပါတယ်ကွာငါတငယ်ချင်းသူ့အိမ်မှာနေ့တိုင်းစားကျင်တာတွေကိုချက်ကျွေးရင်ငွေတွေအများကြီးလိုမယ်ဆိုတာငါသိပါတယ်ဒါပေမဲ့သူ့ကိုကျွေးခြင်းစိတ်ကငါ့ကိုနေ့စဉ်လှုပ်ဆော်တိုက်တွန်းနေတယ်ဒါကြောင့်ငွေလိုက်ချေးရမှာပေါ့ကွာဒါနဲ့ဆင်းရဲတဲ့လယ်သမားဟာသူလိုအပ်တဲ့ငွေရအောင်ကြိုးစားလိုက်ချီးငှားတယ်ဒါပေမဲ့သူ့လိုဆင်းရဲသားကိုဘယ်သူကမှငွေချီးမပေးချင်ကြဘူးဒါပေမဲ့သူလည်းမလျှော့ဘူးကျွေးခြင်းစိတ်ကိုလည်းဖိနှိပ်ချိုးနှိမ်လို့မရဘူးဒါကြောင့်သူမရအောင်ကြိုးစားလိုက်ချီတယ်ဒါပေမဲ့သူဘလောက်ပဲကြိုးစားသူ့ကိုဘယ်သူကမှငွေမချီးပေးဘူးဆိုတာကိုသိသွားချိန်မှာအတော့ကိုစိတ်ထိခိုက်သွားရှာတယ်မကြခင်မှာဝမ်းနဲ့စိတ်ဖိစီးမှုတရားတန်ချက်တွေကြောင့်သူ့စိတ်နှလုံးညှိုးချုံပြီးတည်သွားရှာတယ်မကြခင်မှာသူ့မိန်းမလည်းစိတ်ပြက်အားငယ်ပြီးတည်သွားတော့တာပဲသူတို့လင်မယားရဲ့ရင်နှင်းဖွယ်ဖြစ်ရကိုတနေ့မှမြေပိုင်ရှင်တည်သွားတယ်တငယ်ချင်းတယောက်ဆုံးရှုံးသွားလို့သူလည်းအတော့ကိုစိတ်ထိခိုက်သွားပါတယ်တစ်ချိန်တည်းမှာဆင်းရဲသူဆင်းရဲသားတွေရဲ့ဒုက္ခကိုစဉ်းစားမိလိုက်တယ်အစားချို့တဲ့သူအဝတ်ချို့တဲ့သူစိတ်เสียမလိုက်နိုင်ရှာတဲ့သူတို့ဘဝကိုမျှဝေခံစားသနာမိလိုက်တယ်ဒါကြောင့်အကုန်ကြမများပဲနဲ့ပေးချင်တာပေးနိုင်အောင်ကျွေးချင်တာကျွေးနိုင်အောင်ဆင်းရဲသူဆင်းရဲသားများကိုနီးကောင်းလန်းကောင်းရှာပေးဖို့သူကဖျားသခင်တန်မောက်မှာဆုတောင်းပေးလိုက်ပါတယ်သူ့ဆုတောင်းကိုဖျားသခင်ကဖြည့်ဆည်းပေးလိုက်ပါတယ်ဒီလိုဖြည့်ဆည်းပေးလို့အပင်လေးတစ်ပင်ပေါက်လာပါတယ်တောက်ပတဲ့ရစိမ့်လေးတွေဝေစားနေတဲ့အပင်လေးပေါ့အပင်လေးရဲ့နာမည်ကပင်နဲ့ခုဆိုရင်အိန္ဒိယနိုင်ငံအနှံ့ပြားမှာဧည့်သည်ကိုအိမ်ရှင်ကပင်လေးပေးလိုက်တယ်ဆိုရင်ပဲအိမ်ရှင်ဟာတိတ်ကို